ရှိသောဘုရားသခင်ကျေးဇူးတော်ချီးမွမ်းပါတယ်။ဒီနေ့တော့အမျိုးမျိုးသောဘာသာစကားနှင့်အခြားသောဘာသာစကားဆိုတဲ့ခေါင်းစဉ်ကိုအပိုင်း၁အမျိုးမျိုးသောဘာသာစကားအကြောင်းအပိုင်း၂အခြားသောဘာသာစကားအကြောင်းအပိုင်း၃အမျိုးမျိုးသောဘာသာစကားနှင့်အခြားသောဘာသာစကားနိုင်ရှင်ချက်ဆိုပြီးတော့မှအပိုင်း၃ပိုင်းနဲ့ဝင်ရောက်တော့မှာဖြစ်ပါတယ်။ရှိသောအပိုင်း၁ အမျိုးမျိုးသောဘာသာစကားကြောင်းကိုရှင်းပြတော့မှာဖြစ်ပါတယ်။အမျိုးမျိုးသောဘာသာစကားဆိုတာလူတစ်မျိုးမျိုးရဲ့ဘာသာစကားဖြစ်ပါတယ်။တမန်တော်ခန်း၁စာပိုက်၁မှ၁၁ကိုကြည့်ပါ။အမျိုးမျိုးသောဘာသာစကားကိုကြည်ကြည်ကအာသာတန်းလို့နှစ်ဖွင့်တာတွေ့ရပါတယ်။ဒါကြောင့်အာသာတန်းကိုအခြားသောဘာသာစကားလို့တိုက်ရိုက်ဘာသာပြန်ရမှာမဟုတ်ပဲအမျိုးမျိုးသောဘာသာစကားလို့ဘာသာပြန်ရမှာဖြစ်ပါတယ်။ယုံကြည်သူ
ီမတိနားမလည်ကြဘူးဆိုတာတွေ့ရပါတယ်ဒါကြောင့်အခုကျွန်တော်ရှင်းပြတာကိုတေချာနားထောင်ရင်အငင်းပွားတာလေးတွေတက်တရာရမယ်လို့ထင်ပါတယ်အမျိုးမျိုးသောဘာသာစကားကိုတမန်တော်ဝတ္ထုအခန်းနှစ်စာပိုက်17အခန်း30စာပိုက်44မှ48အခန်း19စာပိုက်6နဲ့9တစ်ကောအခန်း12စာပိုက်30နဲ့တစ်ကောအခန်း14တချို့စာပိုက်တွေမှာတွေ့ရပါတယ်တစ်ကောအခန်း14ရဲ့တချို့စာပိုက်တွေမှာတွေ့ရတယ်လို့ပြောရတဲ့အကြောင်းကတော့တစ်ကောအခန်း14မှာပါတဲ့အခြားသောဘာသာစကားဆိုတဲ့အသုံးအနှုန်းထဲမှာအမျိုးမျိုးသောဘာသာစကားကိုဟွက်ထားတာရှိလို့ဖြစ်ပါတယ်ဥပမာတစ်ကောအခန်း14စာပိုက်21နဲ့22မှာတွေ့ရတဲ့အခြားတစ်ပါးသောရှာဆိုတဲ့အသုံးအနှုန်းနဲ့အခြားသောဘာသာစကားတို့သည်ယုံကြည်သောသူတို့အားနမိတ်လက္ခဏာဖြစ်သည်မဟုတ်မယုံကြည်သောသူတို့အားနမိတ်လက္ခဏာဖြစ်၏ဆိုတဲ့အသုံးအနှုန်းတွေဆိုရင်အခြားသောဘာသာစကားလို့သုံးနှုန်းထားပေမဲ့အမျိုးမျိုးသောဘာသာစကားအကြောင်းကိုရှင်းပြနေခြင်းဖြစ်ကြောင်းတွေ့ရမှာဖြစ်ပါတယ်ဆိုလိုရင်းကတော့ဖျားသခင်ကိုမယုံကြည်ကြတဲ့ဣတရေလလူမျိုးတွေကိုသူတို့နားမလည်တဲ့ဘာသာစကားပြောတဲ့တပါးအမျိုးသားများအားဖြင့်ဖျားသခင်ကဆုံးမမယ်လို့ပြောချင်တာဖြစ်ပါတယ်။ဟေရှာယအခန်း28စာပိုက်17နဲ့12ကိုကြည့်ပါ။ထိုနည်းတူအခြားသောဘာသာစကားအဖြစ်ဟောပြောတယ်။ထပ်ပြောမယ်။အခြားသောဘာသာစကားအဖြစ်ဟောပြောတယ်ဆိုတဲ့အတိတ်ပဲဟာပင်တီကုတ်တီနေ့မှာတမန်တော်တို့လူအမျိုးမျိုးသောဘာသာစကားအဖြစ်ဟောပြောကြဖို့တိုက်တွန်းခြင်းဖြစ်ပါတယ်။ဘာဖြစ်လို့လဲဆိုရင်အခြားသောဘာသာစကားဆိုတာပြောတော်သူရောကြားတော်သူရောဘယ်သူမှအနှစ်ကိုနားမလည်တဲ့ဘာသာစကားဖြစ်သောကြောင့်ဟောပြောလို့မရပါဘူးသတိပြုရမယ့်အချက်ကတော့အမျိုးမျိုးသောဘာသာစကားဟာဝိညာဉ်စုကြည်စုတစ်မျိုးဖြစ်သောကြောင့်တန်ရှင်သောဝိညာဉ်တော်ကသူပေးခြင်းနဲ့သူကိုဒါရွေးပြီးတော့မှပေးတာဖြစ်လို့အသင်းတော်မှာအသင်းသားအလုံးခံရတာမဟုတ်ဘဲနဲ့တချို့သာခံရတာဖြစ်ပါတယ်တကောခန်းစနစ်စာပိုက်28မှ31ကိုကြည့်ပါဥမာပင်တေကုတ်တေနေ့မှာယုံကြည်သူလူ3000ခန့်ကိုပေတရုကယေရှုနာမ၌ဗရဇံကိုခံကြပါဒါဆိုရင်တန်ရှင်သောဝိညာဉ်တော်ကိုခံရမယ်လို့ပြောတဲ့အတွက်သူတို့အားလုံးဗရဇံကိုခံကြတာတွေ့ရပါတယ်ထို့ချိန်မှာပေတရုဟာတန်ရှင်သောဝိညာဉ်တော်နဲ့ပြည့်ဝနေတဲ့အချိန်ဖြစ်ပါတယ်ပေတရုသာမူတာမပြောဘူးဆိုရင်သူတို့အားလုံးတို့ဟာတန်ရှင်သောဝိညာဉ်တော်ကိုခံရကြမှာသိချပါတယ်။ဒါပေမဲ့အမျိုးမျိုးသောဘာသာစကားပြောကြတယ်ဆိုတဲ့မှတ်တမ်းမရှိပါဘူး။ဒါကြောင့်တန်ရှင်သောဝိညာဉ်တော်ခံရပြီးတန်ရှင်သောဝိညာဉ်တော်၌ပရိသန်ခံရသောသူအားလုံးတို့ဟာတယောက်မကျန်အမျိုးမျိုးသောဘာသာစကားပြောရမယ်လို့တထစ်ကျသတ်မှတ်လို့မရပါဘူး။ဆလပီအပိုင်းနှင့်အခြားသောဘာသာစကားအကြောင်းကိုရှင်းပြသွားမှာဖြစ်ပါတယ်အခြားသောဘာသာစကားအကြောင်းကိုတော့ကျမ်းစာတအုပ်လုံးမှာတစ်ကောခန်းစလေးတခန်းတည်းမှာသာတွေ့ရတာဖြစ်ပါတယ်အခြားသောဘာသာစကားဆိုတာကလူတို့ကိုပြောတာမဟုတ်ဘဲဖျားသခင်ကိုပြောခြင်းဖြစ်တယ်နည်းနည်းသောအရာကိုဝိညာဉ်တော်အားဖြင့်ပြောခြင်းဖြစ်တဲ့အတွက်ဘယ်သူကမှနားမလည်တဲ့ဘာသာစကားဖြစ်ပါတယ်အခြားသောဘာသာစကားအဖြစ်ပြောတော်သူဟာသူတပားကိုအသင်းတော်ကိုတိဆောက်ခြင်းမရှိဘူးကိုကိုသာတိဆောက်ခြင်းရှိတယ်ကိုကိုသာတိဆောက်ဖို့အတွက်
Tino along Chado Badas Gagu, Piosi Chene, Taime Ateno Maro, Luri, Nalere Badas Gaguta, Piojabalu, Tituna Triabare. Tico Cancelli Sapai Tima, Segoti Uchiba. A Chado Badas Gagu, Kiji Vima, Anotan Subiroma, Matito Badas Ga Subitae, Badapiana Triabare. A Chado Badas Gahale, Unia Suchizu to New Pieto Chow. When you suit Jesu yet the boat of Bawa, a ya, a tenoma, loot a chutale, yat a de suit a mu pipare. Take what counsel is sapai, tinet ne, take what counsel is sapai, nese chama, nese shitiguchiba. Celepi, a pinto, a mu muto badas gane, a chato badas ga, nanshin chechong, shimpia ma pipare. A mu muto badas gane, a chato badas gaha. Matu nire, unye suit jesu to musi, pitchabare. A mu mudo badas gaga, luri, nalere, sagapipi. A chado badas gaga ro, betuma, an enamlere, sagapipare. A mu mudo badas gadi, luri goti sabote, pure as a gapipi. A chado badas gaga ro, piakin o pure as a gapite. Go go da di sauchin shi as a gapipare. Diaso yen. A mu muto badas gane, a chato badas gago, quechapi shinlezwa, tishi naleme, yujibare. When you suit Jesu manye, knock about door time, pyojama, pitetre, suit Jesu mandala, suit Jesu mohobe, guago, shop pionidala, sura, go ama amago pancha, tabilo, yujibare. Time eh, yoma cancel is sabai lema, to the bar pine door to go sit josi in door tindi. A petuni. To the mimi the king sin to a pinta, a pit luchin, a pit canchinto, yao ya e. To the a pit luchinto, yao limi, a jamuga, piada cane tui a piku, luching a danai domo ilu, tuya a tie. Down at the out, masicho masimbe, nijaya on, piojaine, nigoncho a barre, piada cane tino alungu gongi pebazi do. Amen.